ကျမ်းမောင်နေထိုင်စားသောက်ရုံနဲ့လုံလောက်ပြီးထင်လားဒီတပ်ပူကျမ်းမာစီတဲ့နီလန်းရှိတယ်လေလုံလောက်တဲ့ခွန်အားနဲ့ကိုကန်စွားတွေအတွက်ဗိုက်တာမင်စီနဲ့ဗိုက်တာမင်ဘီအုပ်စုချိုးချောက်ပေါင်းဆက်ပါဝင်လို့နေ့ရက်တိုင်းအတွက်ပူကျမ်းမာစီတဲ့အန်အဖုန်စီတနည်းအဖြစ်ဖွယ်ကောင်းတဲ့တန်ရာတွေနဲ့တည်ဆုံသွားခဲ့ရတယ်မန္တလေးလူငယ်တင်တန်းကျောင်းကမောင်ခိုင်စော်ထွန်းကိုအောက်ကလ6ရက
ေးလူငယ်တင်တန်းချောင်းကိုရောက်ရှိလာခဲ့တဲ့လူငယ်တွေတဲကလူငယ်၅ဦးတင်တန်းချောင်းကနေထွက်ပြေးခဲ့ပြီးပြန်လည်ဖမ်းဆီးခံခဲ့ရပြီးနောက်လူငယ်၂ဦးတည်ဆုံသွားခဲ့တာဖြစ်ပါတယ်။တင်တန်းချောင်းကထွက်ပြေးသွားခဲ့သူတွေတဲက၃ဦးကြန့်ရှိနေသေးပြီးအဲ့ဒီအထက်က၁ဦးကတော့မန္တလေးအထွေထွေယောဂါကူဆေးရုံကြီးမှာစေကူတာမှုခံနေရဆဲပါ။သူတို့ရဲ့မိဘတွေကတော့အရှိမလူငယ်၂ဦးတည်ဆုံသွားခဲ့ရတဲ့အတွက်သူတို့သားတွေကိုလည်းစိုးရိမ်နေကြပါတယ်။ကလေးတွေကိုရိုင်းနေထားတယ်ဆိုတော့ကလေးတွေအခုကကလေး9ယောက်က2ယောက်ကပျက်စီးသွားပြီဆိုတော့ကိုသားသမီးတွေအတွက်လည်းစိတ်ပူတယ်လေ။ကျန်တဲ့ကလေးတွေအတွက်ကိုအကုန်လုံးကစိတ်ပူနေတာမိသားစုတွေအကုန်လုံးက။ဒီကလေးတွေနောက်ဘယ်နှစ်သေးမလဲဆိုတဲ့အတွက်ကိုပူနေရတာလေ။အခုက2ယောက်ပျက်စီးသွားပြီလေ။ဒီကလေးတွေကလည်းထွက်ပြေးတဲ့ပါတော့ရိုက်ခံထားရတာလေ။စကားတော့မပြောနိုင်ပါဘူးလေပြော။စိုးနာဘူးအဲ့လိုကြီးပဲ။ဆေးရုံတင်တယ်လို့ပထမပြောတယ်ဆေးရုံတင်တယ်ဆိုလို့ဆေးရုံကိုလိုက်ရှာတဲ့အခါကျတော့အခုဆေးရုံမှမဟုတ်ဘူးတဲ့။ကြောင်းမာတဲ့ဖြစ်သွားပြန်လို့။အုတ်ချုံမှုညာပြင်းလို့ပေါ့သားရဲ့ဘယ်လိုပြောရပါမလဲ။ကလေးတို့ကတာသမီးမကောင်းမိဘကောင်းတပည့်မကောင်းဆရာကောင်းတကယ်တမ်းကျတည်းဒီဆရာတွေမကောင်းလို့ကလေးတွေဒီလိုပြစ်တာဗောတာရဲ့မြက်ရောက်တာမှာတပတ်ပဲရှိသေးတယ်လीပြက်စီးတာ2ယောက်ရှိပြီဆိုတော့တွေ့ကြည့်လိုက်တော့လीဒါလူတိုင်းတီးပါတယ်လူအုပ်ချုပ်တယ်ဆိုတာဝမိဘတွေကစိုးရိမ်နေကြပြီမဲ့ကလေးတွေကိုစစ်စစ်မှုတွေပြုလုပ်ပေးထားပြီးစိတ်အောင်တက်ဖို့မလိုတဲ့အတွက်ကျောင်းမှာပဲရှိနေကြောင်းကျောင်းတာဝန်ရှိသူတွေကပြောပါတယ်ပြည်ဖြိုးမောင်နဲ့ခိုင်စော်ထွန်းတို့ဟာကျောင်းမှာအရင်ရောက်နေခဲ့တဲ့ကျောင်းသားဟောင်းတယောက်ရဲ့စီယုံမှုကြောင့်ထွက်ပြေးပြေးကြပြီးပြန်လဲဖမ်းဆီးခံခဲ့ရကြောင်းပြန်လဲဖမ်းဆီးခံရချိန်မှာကျောင်းသားများကဝိုင်းဝန်းထိုးချိတ်ကြတာတွေရှိပြီးဆရာအချို့ကလည်းဝချမ်းများတွေနဲ့ရိုက်တာတွေရှိခဲ့တယ်လို့ထွက်ပြေးရမှာပါခဲ့တဲ့ကျောင်းသားတယောက်ကပြောပါတယ်လက်ရှိမှာလူငယ်နှုတ်တည်ဆုံမှုနဲ့ပတ်သက်ပြီးလူမှုဝန်ထမ်းကေဇေးင်းနဲ့ပြန်လဲနေရာခြားထားရေးဝန်ကြီးဌာနကဌာနရေးစုံစမ်းစစ်ဆေးမှုနှစ်ခုကိုပြုလုပ်နေပြီဖြစ်ကြောင်းလူငယ်တင်တန်းကြောင့်ကြောက်ဥကပြောပါတယ်ကျွန်တော်တို့ဒီကဌာနအနေနဲ့ရလေဒါကျွန်တော်စုံပုံနဲ့ပေါ်ဆက်နေပါပြီလက်ခံရကြရင်လေလူခွင့်ရေးကော်မရှင်ကလူကြီးနေရောက်ဒါပြီးတော့စစ်ပါမယ်ရဲဘိုင်းဌာနကလည်းသူ့ရဲ့ဥက္ကင်းပိုင်းဆိုင်ရာစစ်ဆေးမှုတွေကိုဆက်လက်ဆောင်ရွက်နေတယ်လို့ဈေးဥဘကလည်းရန်ခွင့်စစ်ဆေးမှုတွေပြုလုပ်နေပါတယ်เนาะကျန်တဲ့အိစရတွေကတော့ကျွန်တော်အနေနဲ့စီးတင်ညာဌာနရောဘာမှမသိတဲ့အတွက်ဈေးအခြေထောက်မှသာလျင်ဟာလာရဲနဲ့တရားရဲနဲ့ဒီစီးရုံပေါက်ဆက်ပြီးတော့ဆောင်ရွက်ကြမှာဖြစ်ပါလေလို့ဒါကျွန်တော်အနေနဲ့တနက်ဦးပြောကြလို့ပါတယ်မန္တလေးလူငယ်တင်တန်းကြောင်းကနေထွက်ပြေးမှုတွေပြန်လဲဖမ်းဆီးခံရမှုတွေဟာအရင်ကလည်းရှိခဲ့ဘူးပေမဲ့အခုလိုမျိုးလူတွေတဲ့အခြေအနေမျိုးကြီးတော့မရှိခဲ့ဘူးလို့သိရပါတယ်ခင်ဗျာ